일단 내일은 not to me 꾸러고 나란 스카펴미 꾸러고 보비춘미 보비춘님이 꾸러던 일은 not to me 꾸러고 나란 스카펴미 꾸러고 보비춘미 보비춘님이 아롱의 미글라바 아롱고 이보 미신 띠너의 디보션의 시생간에 변례조 소바레 비야의 제수로죠 저너로 옛내티 아택신나이나 피데 비야티의 꽌가 쳔 마사 쳔 타오반 쳔류 저너로 디가라마 투드피 칸자니야라 피바레 디네마레 비야티의 노고바토고 저너 변례 윙하 퀘야레 드원참로 아투베 세이로샤라 피바레 디네마 저너 드고 바도 세이 소레 강신데 윙하 도아친나 피바레 저너로 짠쳔 아예소 파세이친네 디모데 오와라사 두디야사 칸지 띠 아칸게 콘 비야드킨디 짭따 도 세이 드보고 나루 아 베러 무디 마호 드고 바도 세이 쳇따 도 세이 신린 도 세이 드보고 베러 무이 할렐루야 디마 저너로 찌레 카마 စိတ်တဘော၄မျိုးကျွန်တော်တွေ့ရတယ်ကြောက်တတ်သောစိတ်ချစ်တတ်သောစိတ်တကိုးပါသောစိတ်ရှင်းလင်းသောစိတ်ဒီစိတ်တဘော၄မျိုးကိုတွေ့ရတယ်ကြောက်တတ်သောစိတ်ဆိုတာကတော့ဇာလန်စီယန်လာလာဖြစ်တယ်အမဟောင်းနိုင်ငံကလာလာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဖခင်ကတော့ကျွန်တော်တို့ကိုဘယ်လိုမျိုးစိတ်တဘောတွေပေးတယ်လဲဆိုရင်တော့တကိုးပါတော့စိတ်ချစ်တတ်တော့စိတ်ရှင်းလင်းတော့စိတ်ဒီတဘောပေးတာဖြစ်တယ်ဟာလေလုယာနေ့ရဲ့စင်တိုင်းမှာကျွန်တော်တို့ဟာနော်လောကမှာရှိတဲ့အခြေအနေတွေစိန်ခေါ်မှုတွေအနာရောဂါတွေကိုကြောက်ရွံ့ပြီးဘာမှမလုံရဲမကန်ရဲပုံစံနဲ့ဖခင်ကျွန်တော်တို့အသက်မရှင်စေခြင်းမှုဖြစ်တယ်နေ့ရဲ့စင်တိုင်းမှာကျွန်တော်တို့ဟာတကိုးပါတော့စိတ်ကျွန်တော်တို့လုတ်တဲ့ရာတွေဖြစ်လာမယ်ကျွန်တော်တို့ဟာဖခင်ရဲ့တားသမီးတွေဖြစ်တယ်စသဖြင့်เนาะကိုကိုကိုယုံကြည်စိတ်ချမှုရှိစွာနဲ့တကိုးပါတဲ့စိတ်နဲ့ဖခင်ကျွန်တော်တို့အသက်ရှင်စေချင်တာဖြစ်တယ်ဒီလိုကာလမှာသာရမဏကကျွန်တော်တို့ကြောက်ရွံ့အောင်ဤအမျိုးမျိုးနဲ့လုံနေတာဖြစ်တယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကြောက်ရွံ့ခြင်းကနေရာယူလာကြောက်ရွံ့တဲ့သဘောကနေရယူလာအောင်သူကနီလာအမျိုးမျိုးနဲ့လှုပ်ဆောင်နေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကြောက်ရွံ့ခြင်းတွေကဘယ်လိုမျိုးနေရယူလာတယ်လဲဆိုတာကိုကျွန်တော်တို့အသိဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကြောက်ရွံ့ခြင်းတွေကဘယ်လိုမျိုးနေရယူလာတယ်လဲဆိုရင်တော့ကျွန်တော်တို့အကြောက်ရွံ့စရာကောင်းတဲ့တည်င်းတွေကိုအကြည့်များတဲ့အခါမှာပဲဖြစ်ဖြစ်တော့ဒီလောကကြီးရဲ့အချင်းကြီးဆိုးတွေကိုအကြည့်တဲ့အခါမှာပြီးရင်ကျွန်တော်တို့တရေကားကြီးကြည့်တဲ့အခါမှာတော့ကြောက်စရာကောင်းတဲ့ဇက်ကားတွေအဲ့ဒီအရာတွေကိုကြည့်တဲ့ချင်းအားဖြင့်ကျွန်တော်တို့ရဲ့အထဲမှာကြောက်ရွံ့တဲ့စိတ်ကနေရယူလာနိုင်တာဖြစ်တယ်တချို့ကတော့ထင်းတယ်နော်လောကအရာတွေပြီးတော့တရေကားတွေစသဖြင့်တရားတွေကြည်တာပျော်စရာကောင်းတယ်စိတ်လုံရှားစရာတော့ကောင်းသေးတယ်နော် just for fun စသဖြင့်ပြောကြတာဖြစ်တယ်ဒါပေမဲ့သင်အဲ့ဒီအရာတွေကြောက်စရာကောင်းတဲ့အရာတွေတည်င်းတွေပြီးတော့တရေကားတွေအဲ့ဒီအရာတွေကိုပဲသင်အချင်းများလာမယ်ဆိုရင်တော့တစ်ဖြည်းဖြည်းနဲ့သင်ရဲ့စိတ်ထဲမှာကြောက်စိတ်တွေဝင်လာမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကထူးတည်ထားရမှာဖြစ်တယ်။ကျွန်တော်တို့ရဲ့အထဲမှာကြောက်ရွံ့ခြင်းကနေရယူလာပြီဆိုရင်ကျွန်တော်တို့ကဖျားလုတ်ခိုင်းတဲ့အရာတွေကိုလုတ်ရဲတော့မှာမဟုတ်ဘူးဖြစ်တယ်။လုတ်ရဲတဲ့တက်တည်လည်းရှိတော့မှာမဟုတ်ဘူးဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဟာဘယ်အရာတွေကိုကြည့်နေလဲဆိုတော့အရင်မဲ့အရေးကြီးတာဖြစ်တယ်။ကျွန်တော်တို့ဝင်ရည်ရမှာခွန်အားဖြစ်စေမဲ့အရာတွေကျွန်တော်တို့ကိုပိုးပြီးခံမတော့ယုံကြည်ချေတိုးပွားစေမဲ့တရားဟောချက်တွေ
တော့စာဥပစာပေးပြီးအဲ့ဒီအရာတွေကိုဥစားပေးပြီးဖတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ယေရှုခရစ်တော်ဟာသူဒီလောကကြီးမှာအသက်ရှင်ခဲ့တဲ့အခါမှာသူဟာလူသားတယောက်အနေနဲ့လာခဲ့တာဖြစ်တယ်။လူသားတယောက်ဖြစ်တဲ့အခါမှာသူပိုက်စားတဲ့ဝမ်းနည်းတဲ့အချိန်တွေရှိတယ်။ပင်ပန်းတဲ့အချိန်တွေရှိတယ်။ဒါပေမဲ့ယေရှုခရစ်တော်ရဲ့အထဲမှာကြောက်စိတ်ကြောက်တတော်သဘောကလုံးဝနေရာမယူခဲ့ဘူးဖြစ်တယ်ယေရှုရဲ့အထဲမှာတကောပါသောစိတ်ချစ်တတ်သောစိတ်ရှင်းလင်းသောစိတ်နဲ့ပြည်နေရဲဆိုတာကိုကျွန်တော်တွေ့ရတာဖြစ်တယ်ရှင်မာကုအခန်းကြီး9ကိုကြည့်တဲ့အခါမှာယေရှုကကန္ဓရာပြည်ကိုရောက်လာတယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒီကန္ဓရာပြည်မှာလေကောင်နဲ့ဆွဲနေတဲ့လူတယောက်ရှိတယ်လေကောင်ဆိုတဲ့အခေါ်ဘော်ကစစ်တပ်အခေါ်ဘော်ဖြစ်တယ်လေးထောင်ကနဲ့6ထောင်အထိရှိတဲ့စစ်တပ်တတကိုလေကောင်အင်္ဂလိပ်လိုဆိုရင် Legion လို့ခေါ်တာဖြစ်တယ်ရောမစစ်တပ်ရဲ့နာမည်ဖြစ်တယ်ဆိုတော့အဲ့ဒီလူရဲ့အထင်းမှာနတ်ဆိုးပေါင်းထောင်နဲ့ချီပြီးတုံးထောင်လေးထောင်စသဖြင့်တော့ထောင်နဲ့ချီတဲ့နတ်ဆိုးတွေကနေရာယူနေတာဖြစ်တယ်။သူ့ရဲ့အထဲမှာနတ်ဆိုးတွေနေရာယူတဲ့အခါမှာသူဟာလူတွေနဲ့မနေချင်တော့ဘူး။ဘယ်မှာသွားနေလဲဆိုရင်တင်းကျိုင်းတစအပြင်မှာသွားနေတာဖြစ်တယ်။တင်းကျိုင်းတစအပြင်မှာသွားနေပြီးသူ့ကိုယ်သူကြောက်ခဲနေတဲ့ရှာတယ်။သူ့ရဲ့ခန္ဓာကိုယ်ကိုနာချီအောင်လုပ်တာဖြစ်တယ်လူတွေကသူ့ကိုတန်ကျိုးနဲ့ခြီဖို့အချင်းချင်းကြိုးစားတယ်ခြီတဲ့အခါမှာလဲအဲ့ဒီတန်ကျိုးကိုလွယ်လင့်တကူပဲအကုန်လုံးဖြတ်ပလိုက်တာဖြစ်တယ်သူ့ရဲ့အထဲမှာနတ်ဆိုးတွေကတကယ့်ကိုနေရာယူနေတာဖြစ်တယ်သူ့ရဲ့အထဲမှာနတ်ဆိုးကနေရာယူတဲ့အခါမှာလူတွေနဲ့လည်းမနေချင်တော့ဘူးသူ့ကိုသူပဲနာချင်အောင်လုပ်တာဖြစ်တယ်။ဒါကြောင့်မလို့မိတ်ဆွေတင့်ကိုတင်နာချင်အောင်လုပ်နေသလားတော့မဟုတ်သူတပားတွေနာချင်အောင်တင်လုပ်နေသလားတော့တည့်ရထဲမှာလွမြောက်မှုမရှိဘူးလူတွေနဲ့အတူမနေချင်တော့ဘူးလူတွေကိုကလဲစားချေချင်တဲ့လူတွေကိုစိတ်နာအောင်လုပ်ဖို့ပဲအများကြီးစဉ်းစားနေတယ်ဆိုတော့တင်ဟာအဲ့ဒီလူကဲ့သို့ပဲလွတ်မြောက်ခြင်းကိုလိုအပ်နေတာဖြစ်တယ်။တည့်ရအတ္တတာထဲမှာစစ်မှန်တဲ့လွတ်မြောက်ခြင်းကိုရရှိနိုင်ဖို့ရန်အတွက်ဘာလုပ်ရမလဲ။ယေရှုခရစ်ထံလာရမှာဖြစ်တယ်။အဲ့ဒီလေကောင်နဲ့ဆိုးဆွဲနေတဲ့သူစီကိုယေရှုကရောက်လာတယ်။ယေရှုနဲ့အဲ့ဒီလေကောင်နဲ့ဆွဲတဲ့သူထိတ်တိုက်တွေ့တဲ့အခါမှာယေရှုကဘာမှကြောက်စိတ်မရှိဘူးဖြစ်တယ်။တင်းနဲ့ကျွန်တော်ဆိုရင်ကြောက်သွားမှသေချာတယ်။ဟုတ်တယ်နော်။တကယ်ပဲတာမာဘီသူ့ကိုသူကြောက်တင်းနဲ့ရှာတဲ့သူတင်းရဲ့အနာမှာကတ်လာမယ်ဆိုတော့တင်းနဲ့ကျွန်တော်ဆိုရင်ပြေးတော်ပြေးသွားနိုင်တယ်နော်။လက်မိခံမှာတော့ပြေးသွားနိုင်တယ်။ဒါမဲ့ယေရှုကတော့အဲ့လိုမဟုတ်ဘူး။သူ့ရဲ့အနာကိုကတ်လာတဲ့ခါမှာယေရှုကကြောက်တဲ့စိတ်တစ်ဆက်မှမရှိဘူး။သူရဲ့အထဲမှာတကိုးပါတဲ့စိတ်နဲ့နတ်ဆိုးကြည့်ပြီးရင်ဆိုင်တာဖြစ်တယ်။လေကောင်နဲ့ဆိုးဆွဲတဲ့သူကိုသူ့ရဲ့နာမည်ကိုမေးလိုက်တယ်။မင်းနာမည်ဘာလို့လဲလို့ပြောတဲ့ခါမှာလေကောင်လို့ပြောတာဖြစ်တယ်။နတ်ဆိုးနဲ့ယေရှုကအပြန်အလှန်စကားပြောပြီးတဲ့ခါမှာနတ်ဆိုးကိုမောင်းထုတ်တာဖြစ်တယ်။ရှင်မာကုအခန်းကြီး9ကိုကြည့်တဲ့ခါမှာကျွန်တော်တို့တွေ့ရတာဖြစ်တယ်။ညင်ညူတော်နဲ့ထိုလူဟာထွက်သွားတော်မူ။အော်ယေရှုကညင်ညူတဲ့နဲ့အဲ့ဒီလူတစ်ယောက်နဲ့ထွက်သွားလို့အမိန်ပေးတာဖြစ်တယ်။ယေရှုကအဲ့လိုပြောတဲ့အခါမှာသူ့ရဲ့စိတ်ထဲမှာတကောအပြည့်ရှိနေတာဖြစ်တယ်။တကောပါသောစိတ်နဲ့ကြင်ညာလိုက်တဲ့အခါမှာယေရှုပြောတဲ့အတိုင်းအဲ့ဒီနတ်ဆိုးတွေထွက်သွားရတာဖြစ်တယ်။ဟာလေလုယာရာရှာတာဘာဘာယေရှုခရစ်တော်ကဲ့သို့ပဲကျွန်တော်ရဲ့အထင်းမှာ
တကိုးပါသောစိတ်အပြည့်နဲ့ကျွန်တော်တို့ဟာအဲ့ဒီနတ်ဆိုးတွေလူတွေကိုဖျက်ဆီးဖို့ရတဲ့ကြံစည်နေတဲ့နတ်ဆိုးတွေကိုထင်ထုတ်ရမှာဖြစ်တယ်။ယခုပင်ကျွန်တော်လည်းအမိန်ပေးတယ်။လူတွေကိုဖျက်ဆီးဖို့ရတဲ့တော့လူတွေကိုလှည့်စားဖို့ရတဲ့လောက်ဆောင်နေတဲ့နတ်ဆိုးတွေထွက်သွား။ဟာလေလူးယာတည့်ရထဲမှာလွတ်မြောက်ခြင်းတွေနေရာယူလာတော့မှာဖြစ်တယ်။ယေရှုအမိန်ပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဆိုးတွေကမထွက်လို့ကိုမရတော့ဘူး။အဲ့ယေရှုတောင်းပန်ကြတယ်ဟာငါတို့ဝတ်တွေထဲမှာဝန်ခွင့်ပေးပါယေရှုတောင်းပန်တာဖြစ်တယ်အဲ့ယေရှုကလည်းအခွင့်ပေးလိုက်တဲ့ခါမှာသူတို့ကဝတ်အထဲမှာဝင်ပြီးခါမှာတော့ဘာလို့ကြလဲဆိုတော့ဝတ်တွေကသူတို့ရဲ့အထဲမှာအဲ့ဒီနတ်ဆိုးတွေဝင်လာတဲ့ခါမှာကဘာကိုတွားပြီးခါမှာတော့တည်သွားကြတာဖြစ်တယ်နားလေအောင်ပြောမယ်ဆိုတော့ကိုကိုကိုတတ်တည်ကြတာဖြစ်တယ်ဝက်တွေရနော်ကျွန်တော်ကြည့်ပါနတ်ဆိုးတွေကကျွန်တော်လူတွေရဲ့အထဲမှာနေရာယူလာပြီဆိုရင်ဘာလို့တော့မလဲလူတွေကိုကိုကိုတတ်တည်အောင်နော်စိတ်တက်ကြအောင်အမြန်ဆုံးအတေတွင်းထဲကိုသွားအောင်နတ်ဆိုးတွေကနီလာအမျိုးမျိုးနဲ့လှုပ်တော့မှာဖြစ်တယ်အဲ့ဒီလူလဲယေရှုသာမနာခင်ဘူးဆိုရင်တရားတော်မဲ့သူတယောက်ဖြစ်တယ်။ဒါပေမဲ့ယေရှုကသူ့ရဲ့အပေါ်မှာတဏှာချင်းကယုဏရှိပြီးသူ့ကိုလာတွေ့တယ်။သူ့ရဲ့အထဲကရှိတဲ့နတ်ဆိုးတွေကိုတကိုးပါတော့စိတ်နဲ့ထင်ထုတ်တဲ့အခါမှာနတ်ဆိုးတွေကထွက်သွားကြတာဖြစ်တယ်။နတ်ဆိုးတွေထွက်သွားပြီးတဲ့အခါမှာအဲဒီသူဟာသူ့ရဲ့စိတ်ဟာပြန်လဲပြီးခမတော့အကောင်းပကတိဖြစ်လာတယ်။မြင့်တဲ့ချင်းတွေပြန်လဲနေရာယူလာတာဖြစ်တယ်။မိတ်ဆွေတင်းတဲ့ကျွန်ုပ်ရဲ့အထဲမှာမြင့်တဲ့ချင်းတွေနေရာယူလာဖို့ကျွန်တော်တို့ဟာယေရှုခရစ်ရဲ့မဟာစာချင်းကိုလိုအပ်တာဖြစ်တယ်။ကျွန်တော်တို့ကိုဟောက်ရှက်နေတဲ့နတ်ဆိုးဝိညာဉ်ဆိုးတွေကိုကျွန်တော်တို့ကအောင်မြင်တော်သူတွေဖြစ်ဖို့လိုအပ်တာဖြစ်တယ်။အဲ့ဒီနတ်ဆိုးဝိညာဉ်ဆိုးတွေရဲ့ကိုအောင်မြင်နိုင်ဖို့ဘာလိုအပ်တယ်လဲဆိုကျွန်တော်ရဲ့အထင်မှာတကိုးပါတော့စိတ်လိုအပ်တယ်ဘုရားကကျွန်တော်ကိုနေ့ရက်စဉ်တိုင်းမှာသူ့ရဲ့တကိုးတော်နဲ့အသက်ရှင်စေချင်တာဖြစ်တယ်ဘုရားတကိုးတော်မရှိဘူးဆိုရင်တော့ကျွန်တော်တို့ဟာဘာမှမလုပ်နိုင်ဘူးဖြစ်တယ်ကျွန်တော်တို့ဟာတာမန်ဘာသာရေးထဲမှာပဲရှိနေမှာဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့အထင်မှာဘုရားသခင်ရဲ့တကိုးပါတော့စိတ်နေရာယူလာမှဆိုရင်ကျွန်တော်တို့ဟာအောင်မြင်တော်သူတွေဖြစ်မှာဖြစ်တယ်။ယေရှုကဘာလို့သူ့ရဲ့အထက်မှာတကိုးပါတော့စိတ်နဲ့ပြည်နေတာလဲဆိုတော့ယေရှုဟာအမြဲတမ်းဆွတ်တောင်းတော်သူဖြစ်တယ်။ခမဲတော်နဲ့မိတ္တဟာယအမြဲတမ်းဖွဲ့တော်သူဖြစ်တယ်။ဒါကြောင့်မလို့တင်းတဲ့ကျွန်ုပ်ရဲ့အထက်မှာတကိုးပါတဲ့စိတ်ကိုကျွန်တော်တို့ဝင့်မြူခြင်းနဲ့တိုးပွားအောင်လုပ်ခြင်းနဲ့ဆိုကျွန်တော်ကအမြဲခမဲတော်နဲ့အချင်းယူတော်သူခမဲတော်ကိုစကားပြောတော်သူတွေဖြစ်ဖို့လိုတယ်။ကျွန်တော်လောကအရာတွေနဲ့ပဲအချင်းယူမယ်။နော်။အာလောကစကားတွေပဲကြည့်မယ်။အတရေကားတွေစသဖြင့်အဲ့ဒီအရာတွေပဲကြည့်မယ်ဆိုတော့ကျွန်တော်ရဲ့အထဲမှာဘလို့မှတဘောပါတော့စိတ်ကနေရာယူနိုင်မှာမဟုတ်ဘူး။ဒါပေမဲ့ယေရှုခရစ်တော်ကဲ့သို့ပဲဖခင်နဲ့အချင်းယူမယ်။ဆုတောင်းခြင်းနဲ့အချင်းယူမယ်ဆိုကျွန်တော်ဟာတကိုးနဲ့အသက်ရှင်နေတော်သူတွေဖြစ်မယ်။တကိုးပါတဲ့စိတ်နဲ့ကျွန်တော်တို့ဟာယန္တုဝိညာဉ်ဆိုးတဲ့အလုံးရတွေကိုဖြစ်စည်းတော်သူတွေ။ဟာလေလုယာဝိညာဉ်ဆိုးတွေလေကောင်ခဲ့သူပဲဘလောက်ပဲများများကျွန်တော်တို့ရဲ့တကိုးပါသောစိတ်နဲ့အမိန်ပေးခြင်းနတ်ဆိုးဝိညာဉ်ဆိုးတွေထွက်သွားစမ်းသင်တို့ဟာချီးထောင်နေစသဖြင့်ကျွန်တော်တို့ဟာတကိုးပါတော့စိတ်နဲ့အမိန်ပေးလိုက်တဲ့အခါမှာမွေးငယ်ဆိုးတွေဟာရှုံးနေရမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်အားပေးခြင်းနဲ့ကျွန်တော်တို့ဒီနောက်ဆုံးသောကာလမှာဘုရားအတွက်အသက်ရှင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့အထဲမှာယေရှုခရစ်တော်ရဲ့စိတ်တော်ဖြစ်တဲ့တကိုးပါတော့စိတ်လိုအပ်နေတာဖြစ်တယ်။ဒ
ဒါကြောင့်မလို့ဖယားနဲ့အချင်းယူချင်းအဖြစ်ကျွန်တော်တို့ရဲ့အထဲမှာတကိုးပါသောစစ်တဘောကိုဒါ၍မွေးမြူပြီးနေ့ရက်စဉ်တိုင်းမှာအောင်မြင်စွာအသက်ရှင်သောသူတွေဖြစ်ကြပါစို့လို့အားပေးတိုက်တွန်းရင်းနဲ့ဒီနေ့တရားဟောချက်ကိုအဆုံးသတ်ချင်တာဖြစ်ပါတယ်အားလုံးပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ။